မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်အိဇဲအသုံးပြုတဲ့သူတိုင်းသိထားတဲ့စက်တင် 5 ခုအကြောင်းကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးမှာဖြစ်ပါတယ်ကျွန်တော်တို့အိဇဲအသုံးပြုရင်းနဲ့စက်တင်တွေလွဲပြီးတော့ပြင်လိုက်မိတဲ့အခါမျိုးမှာကိုယ်တိုင်ပြန်လဲပြီးတော့မှမဖြေရှင်းတတ်ဘူးဆိုရင်ကိုယ့်အတွက်ရန်ကုန်မှာအခက်အခဲရှိတာကိုတွေ့ရပါတယ်ကျွန်တော်ကဒီသင်ခန်းစာလေးမှာတော့အိဇဲအသုံးပြုတဲ့သူတိုင်းမဖြစ်မနေသိထားတဲ့စက်တင် 5 ခုကိုဝေမျှပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော် Access software လေးဖွင့်လိုက်ပါမယ် Access software လေးဖွင့်လာပြီဆိုရင်တော့ Blank Watchboard ဆိုတဲ့ထဲကိုကျွန်တော်ဝင်လိုက်ပါတယ်ဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ Negative setting လေးတစ်ခုကတော့ကျွန်တော်တို့ဒသမဂိမ်းကြီးဖြစ်နေတဲ့ setting လေးဖြစ်ပါတယ်အခုဒီမှာဆိုရင်ကျွန်တော် Access ထဲမှာကိန်းကဏ္ဍလေးတွေစပြီးတော့ရိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ1လို့ရိုက်တယ် Enter လေးခောက်လိုက်တယ်1လို့ရိုက်ရင်သူက1လို့မထွက်ဘဲနဲ့ 0.01 ဆိုပြီးတော့ကျွန်တော်တို့ထွက်နေပါတယ်နှစ်လို့ရရင်အန်တာလေးခောက်လိုက်မယ်နှစ်လို့ရရင်သူက 0.02 ဆိုပြီးတော့မှသူကထွက်သွားပါတယ်ဒါကကျွန်တော်တို့ဘာကြောင့်အခုလိုမျိုးဒသမဂိမ်းနေနဲ့ထွက်နေရလဲဆိုရင်ကျွန်တော်တို့ Excel ရဲ့ setting တွေကိုဝင်ပြီးတော့မှပြင်ထားခဲ့မိတဲ့အတွက်ဖြစ်ပါတယ်ကျွန်တော်တို့ကိုယ်တိုင်ပြင်မိတာပဲဖြစ်ဖြစ်တခြားနားလည်တဲ့သူတယောက်ကကိုယ့်ရဲ့ကွန်ပျူတာမှာအသုံးပြုပြီးတော့မှဒီ Excel ထဲမှာsetting လေးဝင်ပြီးတော့မှပြင်သွားတာပဲဖြစ်ဖြစ်ပေါ့နော်အခုလိုမျိုးကျွန်တော်တို့ကိန်းကဏ္ဍနေရိုက်တဲ့အခါမှာကိန်းကဏ္ဍကိန်းပြည့်မထွက်ဘဲနဲ့ဒသမဂိမ်းတွေထွက်နေလို့ဆိုရင်ပြန်လည်ဖြည့်ရှင်းရတဲ့ setting လေးဖြစ်ပါတယ်အဲ့တော့ဒါလေးကိုကျွန်တော်တို့ကဖြည့်ရှင်းဖို့ရာအတွက်ဆိုရင် file ကိုဝင်ပေးရပါတယ်ပြီးရင်တော့ option ဆိုတဲ့ထဲကိုဝင်ပေးရမှာဖြစ်ပါတယ် option ဆိုတဲ့ထဲကိုဝင်လိုက်တာနဲ့ဒီမှာ Excel option ဆိုတဲ့ဘောက်လေးကြာလာပါတယ်ဒီရဲ့ဘောက်ထဲမှာကျွန်တော်တို့က advanced ဆိုတဲ့ထဲကိုသွားပေးရပါတယ်အဘတ်ဆိုတဲ့ထဲကိုသွားပြီးဆိုရင်တော့ကျွန်တော်တို့အခုပြင်ချင်တဲ့ပထမဆုံး setting လေးက Excel ထဲမှာ1လို့ရရင်1လို့ပဲထွက်ချင်တယ်001 002ဆိုပြီးတော့မှကျွန်တော်တို့မထွက်ချင်ဘူးဒါကြောင့်သူ့မှာကျွန်တော်တို့ကဒသမဂိမ်းနေနဲ့ဖြစ်နေတာကိုပြန်လဲဖြည့်ရှင်းဖို့ရာအတွက် option ထဲကနေပြီးတော့မှ advanced ထဲကိုဝင်လိုက်ပါတယ်ဒီမှာကျွန်တော်တို့ play ဆိုတဲ့နေရာလေးထဲမှာ2ဆိုပြီးတော့ဖြစ်နေတယ်အပေါ်မှာဒီမှာကျွန်တော်တို့ automatically insert a decimal point ဆိုတဲ့နေရာလေးမှာအမှန်ချစ်လေးထည့်ထားမိတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့က Excel ထဲမှာ1လို့ရေးရင်1လို့မပေါ်ဘဲနဲ့ 0.01 ဆိုပြီးတော့သူကပေါ်နေတာဖြစ်ပါတယ်အဲ့တော့ဒါကိုပြောင်းဖို့ရာအတွက်ဆိုရင်ကျွန်တော်တို့ကဒီရဲ့ setting လေးကိုပြောင်းပေးရပါမယ် automatically insert a decimal point ဆိုတဲ့နေရာလေးမှာအမှန်ချစ်လေးဖြုတ်ပြီးတော့မှ okay လုပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ Excel ထဲမှာ1လို့ရေး enter လေးခေါက်လိုက်2လို့ရေး enter လေးခေါက်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ Excel ထဲမှာ1 2 3လေးပြန်ပြီးတော့မှရေးလို့ရသွားပြီဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ Excel ရဲ့ပထမဆုံးကျွန်တော်သင်ပြပေးတဲ့ setting လေးတစ်ခုဖြစ်ပါတယ်အဲ့တော့ဒီရဲ့ setting လေးကလည်းအားလုံးအတွက်ရန်အကျိုးရှိမယ်လို့ထင်ပါတယ်เนาะဒါလေးကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့လေ့လာကြည့်ပေးပါပြီးရင်နောက်ထပ်ကျွန်တော်တို့ဒုတိယ setting လေးတစ်ခုကတော့ selection ဒီ enter ခေါက်လိုက်လို့ဆိုရင် enter ကပြောင်းပြန်ကြီးဖြစ်သွားတာအခုဒီမှာဆိုရင်ကျွန်တော် enter လေးခေါက်လိုက်မယ် enter ခေါက်လိုက်တယ်enter ကပုံမှန်အတိုင်းကျွန်တော်တို့က enter ခေါက်ရင်အောက်ကိုရောက်သွားမှာဟုတ်သူက enter ကအောက်မရောက်ဘဲနဲ့ enter ခေါက်လိုက်တိုင်းမှာအပေါ်ကိုသူကတက်သွားတယ်တခါလေးမှာကျွန်တော်တို့အပေါ်တက်သွားတာမျိုးမဟုတ်ဘဲနဲ့ဘယ်ဘက်ဘေးကိုသွားတာမျိုးတွေရှိမယ်ညာဘက်ဘေးကိုသွားတာမျိုးတွေရှိမယ်ဒီလိုမျိုးကျွန်တော်တို့က enter selection ကိုဟိုဘက်ဒီဘက်တွေအပေါ်တွေရွှေ့နေပြီဆိုရင်ကျွန်တော်တို့ပုံမှန်အတိုင်း enter ခေါက်လိုက်တာနဲ့အောက်ကဆဲကွက်လေးကို auto တန်းပြီးတော့ရောက်သွားခြင်းနဲ့ဆိုရင်လည်းကျွန်တော်တို့က setting လေးပြောင်းပေးရမှာဖြစ်တယ်အဲ့ setting လေးကိုပြင်ဖို့ရာအတွက်ဆိုရင်လည်း file နဲ့နေပြီးတော့မှ option ဆိုတဲ့ထဲကိုပြန်ပြီးတော့ဝင်ပေးရမယ်ဝင်ပြီးသွားပြီဆိုရင်တော့ဒီထဲမှာကျွန်တော်တို့က advanced ဆိုတဲ့ထဲကိုပဲဝင်ပေးရပါတယ် advanced နဲ့ကိုဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာအပေါ်ဆုံးလေးမှာတွေ့ရပါတယ် after plus enter move selection ဆိုတာလေးတွေ့ရတယ်အဲ့တော့ဒီမှာကျွန်တော်တို့ direction ဆိုတဲ့နေရာလေးမှာ UPS ဆိုတာလေးဖြစ်နေပါတယ်ဒါကြောင့်ကျွန်တော်တို့က enter ခေါက်လိုက်တိုင်းသူကအပေါ်ကိုရောက်သွားတာတကယ်လို့ဒီရဲ့နေရာလေးမှာဒါကျွန်တော်တို့က right တွေ left တွေကိုရွေးပေးထားတယ်ဆိုရင် enter ခေါက်လိုက်တိုင်းဘယ်ဘက်အချမ်းတွေညာဘက်အချမ်းတွေကိုသူကရောက်သွားမှာဖြစ်ပါတယ်အဲ့တော့ပုံမှန်အတိုင်းပြန်လဲပြီးတော့မှထားဖို့ရာအတွက် enter ခေါက်လိုက်တိုင်းအောက်ကဆွဲခွက်လေးကိုပဲရောက်သွားဖို့ရာအတွက်ဆိုရင်တော့ဒီရဲ့ direction ဆိုတဲ့နေရာမှာ down ဆိုတာလေးကိုရွေးပေး okay လေးနှိပ်ပေးရမယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ enter လေးခေါက်ကြည့်မယ် enter လေးခေါက်ကြည့်မယ်ပုံမှန်အတိုင်းကျွန်တော်တို့ Excel ထဲမှာ enter ခေါက်လိုက်တဲ့အချိန်မှာပုံမှန်အတိုင်းလေးဖြစ်သွားမှာဖြစ်ပါတယ်ဒါကတော့ဒုတိယ setting လေးတစ်ခုဖြစ်ပါတယ်နောက်ထပ်တတိယ setting လေးကတော့ကျွန်တော်တို့ direction တွေလွဲနေတာတွေဖြစ်ပါတယ်အဓိကအားဖြင့်တော့ကျွန်တော်တို့က direction လွဲတယ်ဆိုတာကဒီမှာ column header တွေ row header တွေက
ကျွန်တော်တို့ပြောင်းပြန်ဖြစ်နေတာကိုမြင်တွေ့ရမှာဖြစ်ပါတယ်အခုဒီမှာပုံမှန်အတိုင်းကျွန်တော်တို့က column A ဆိုရင်ဒီဘက်ဘေးကနေပြီးတော့ column ABCD စတယ်1 2 3 4ဒီဘက်အချမ်းအနေစတယ်အခုဒီမှာလက်ရှိကျွန်တော်ရဲ့ Excel မှာဆိုရင် setting လွဲနေတဲ့အတွက် column ABCD ကဒီဘက်ချမ်းလေးမှာကျွန်တော်တို့ရောက်နေတယ်1 2 3 4တွေကလည်းဒီဘက်ညာဘက်ဘေးမှာရောက်နေတယ်အဲ့တော့ဒါကိုကျွန်တော်တို့ကပုံမှန်အတိုင်းပြန်ပြီးတော့ထားချင်တယ်ဆိုရင် setting ပြန်ပြီးတော့ချိန်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီရဲ့ number 3 setting လေးကိုချိန်ဖို့ရအတွက်ဆိုရင်လည်း file နဲ့နေပြီးတော့ option ဆိုတဲ့ထဲကိုဝင်ပေးရမှာအဲ့တော့ Excel option ပေါက်လေးကြာလာပြီဆိုရင်တော့ကျွန်တော်တို့ advanced ဆိုတဲ့ထဲကိုဆက်ဝင်မယ်အပန်နဲ့ကိုဝင်ပြီးသွားပြီဆိုရင်တော့ scroll bar လေးကနေပြီးတော့အောက်ကိုနည်းနည်းလေးဆွဲချလိုက်ပါမယ်ဆွဲချပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ default direction ဆိုတဲ့နေရာလေးကိုတွေ့အောင်ရှာပေးရပါမယ်ဒီရဲ့ default direction ဆိုတဲ့နေရာလေးကိုရောက်သွားပြီဆိုရင်တော့ right to left နဲ့ left to right ဆိုပြီးတော့ကျွန်တော်တို့နှစ်ခုတွေ့ရပါလိမ့်မယ်အခုတော့ဒီမှာကျွန်တော်တို့က right to left ကိုရွေးထားတဲ့အတွက်ကျွန်တော်တို့ column တွေတွေကညာဘက်ချမ်းကြီးကိုရောက်ပြီးတော့မှပြောင်းပြန်ကြီးဖြစ်နေတာကိုကျွန်တော်တို့မြင်တွေ့ရပါမယ်ဒါအောင်မှကျွန်တော်တို့ကပုံမှန်အနေထားတိုင်းပြန်ပြီးတော့ထားချင်တယ်ဆိုရင်တော့ left to right ကိုရွေးပြီးတော့မှ okay နှိပ်ပေးရပါမယ်အခုဒါဆိုရင်ကျွန်တော်တို့ကပုံမှန်အတိုင်းတော့မဖြစ်နေသေးဘူး Excel လေးကိုကျွန်တော်တို့ပိတ်လိုက်မယ်ပြန်ပြီးတော့မှဖွင့်ကြည့်လိုက်မယ် plan washboard ဆိုတဲ့ထဲကိုပြန်ပြီးတော့ဝင်လိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ Excel ထဲမှာပုံမှန်လုပ်နေကြတဲ့အတိုင်း column တွေ row တွေကကျွန်တော်တို့ပုံမှန်အတိုင်းလေးပြန်ပြီးတော့ဖြစ်သွားမှာဖြစ်ပါတယ် column ABCD အစလိုက်လေးကျွန်တော်တို့ဒီဘက်အချမ်းနဲ့ဖြစ်သွားမယ် row number တွေဆိုလည်းဒီဘက်အချမ်းလေးကနေဖြစ်သွားမယ်အစောနာလိုမျိုးကျွန်တော်တို့ပြောင်းပြန်ဖြစ်မနေတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဒါကတော့ကျွန်တော်တို့ number 3 setting လေးဖြစ်ပါတယ်ဒီရဲ့ setting လေးကလည်းတော်တော်များများအမေးများတာဖြစ်တဲ့အတွက်ကျွန်တော်ဒီသင်ခန်းစာလေးမှာထည့်ပေးထားခြင်းဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးမှာအားလုံးအတွက်ရန်အကျိုးရှိမယ်လို့ထင်တယ်เนาะအဲ့တော့နောက်ထပ်ကျွန်တော်တို့ number 4 setting လေးပါ number 4 setting လေးကတော့ကျွန်တော်တို့ guideline တွေကိုအဖြုတ်အတက်လုပ်တာပါကျွန်တော်တို့ Excel software ကအဓိကကျွန်တော်တို့စရင်းစရာတွေအဓိကပြုလုပ်တဲ့ software လေးဖြစ်တဲ့အတွက်ကျွန်တော်တို့မြင်တွေ့နေရတဲ့ဆဲကွက်လေးတွေမှာသူက guideline အမဲရောင်လေးတွေသူက auto ပါနေတာကိုတွေ့ရတယ်အဲ့တော့တကယ်လို့ကိုကစရင်းတွေလုပ်ရင်းနဲ့ဒီရဲ့ guideline လေးတွေကိုကျွန်တော်တို့ကမမြင်ချင်ဘူးဖြောက်ထားခြင်းတယ်ဆိုရင်ဖြောက်လို့ရတယ်အဲ့တော့ဖြောက်ဖို့ရာအတွက်ဆိုရင်ကျွန်တော်ဒီမှာသိတာထင်ရှားအောင်ဒီကနေဒီထိဆက်လက်လေးပေးလိုက်တယ် border တွေကနေပြီးတော့မှ all border လေးလောက်ခဲ့လိုက်အဲ့တော့ဒီမှာကျွန်တော်တို့ကဇယားကွက်လေးတစ်ခွက်ဆွဲလိုက်တယ်ပေါ့နော်အဲ့တော့အပြင်ဘက်မှာရှိနေတဲ့ဇယား guideline လေးတွေတော့ကျွန်တော်တို့မမြင်ချင်ဘူးဒီရဲ့ဇယားကွက်လေးကိုပဲမြင်ချင်တယ်ဆိုရင်ရတယ် guideline တွေဖြောက်ထားလို့ရတယ်ဖြောက်ဖို့ရာအတွက်ဆိုရင်ကျွန်တော်တို့ setting ထဲကိုပြန်ပြီးတော့ဝင်ပေးရအောင် file ထဲကနေပြီးတော့ option ဆိုတဲ့ထဲကိုဝင်ပေးမယ် advanced ဆိုတဲ့ထဲကိုပဲဝင်ပေးရအောင်အဲ့တော့ဝင်ပြီးသွားပြီဆိုရင်တော့ဒီထဲမှာကျွန်တော်တို့က guideline လေးတွေကိုအဖြုတ်အတက်လုပ်ချင်တာဖြစ်တဲ့အတွက် scroll bar လေးနဲ့အောက်ကိုနည်းနည်းလေးဆွဲပေးမယ်ဆွဲလိုက်တာနဲ့တပြိုင်နက် display option for this worksheet ဆိုတဲ့နေရာလေးကိုတွေ့အောင်ရှာပေးရပါမယ်အဲ့ဒီအောက်ထဲမှာကျွန်တော်တို့ show guideline ဆိုတဲ့နေရာလေးတွေ့ရလိမ့်မယ်လက်ရှိကျွန်တော်တို့ဒီမှာ Excel ထဲမှာ guideline လေးတွေမြင်တွေ့နေရတယ်။ဘာကြောင့်မြင်တွေ့ရလဲဆိုရင် show guideline ဆိုတဲ့နေရာလေးမှာအမှန်ချစ်ထည့်ထားတဲ့အတွက်ကျွန်တော်တို့မြင်တွေ့နေရတာဖြစ်ပါတယ်။တကယ်လို့ကိုက guideline တွေကိုမလိုချင်ဘူးဖြောက်ထားခြင်းတယ်ဆိုရင်တော့ show guideline ဆိုတဲ့နေရာလေးမှာအမှန်ချစ်လေးဖြုတ် okay နှိပ်ကြည့်လိုက်တယ်ဆိုရင်တော့ကျွန်တော်တို့ဒီမှာ Excel ထဲမှာလုံးဝအဖြူ plain ကျွန်တော်တို့ဖြစ်သွားမှာဖြစ်ပါတယ်။ဆဲခွက်လေးတွေကတော့ကျွန်တော်တို့ရှိတယ်။ဒါပေမဲ့ကျွန်တော်တို့ဒီမှာ guideline လေးတွေကတော့လုံးဝပျောက်သွားတာကိုတွေ့ရပါလိမ့်မယ်။ကျွန်တော်တို့ Excel နဲ့ဘောင်ခတ်ထားတဲ့ဒီရဲ့ဇယားလေးတီးတန့်ပဲကျွန်တော်တို့ကြံနေခဲ့မှာဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့အရင်အသုံးဝင်တဲ့ number 3 number 4 setting လေးတစ်ခုဖြစ်ပါတယ်။ဒါလေးကိုလည်းအားလုံးနားလည်လောက်မယ်လို့တင်ပါတယ်နော်။နောက်ထပ်ကျွန်တော်တို့ number 5 setting လေးထပ်ပြီးတော့ပြောပြပေးပါမယ်။ number 5 setting လေးကတော့ကျွန်တော်တို့ Excel ထဲမှာစာရင်းရိုက်ရင်းနဲ့ NWE ຫນွယ်လို့ရိုက်မယ်။ enter လေးခောက်လိုက်တာနဲ့သူကຫນွယ်မဖြစ်ဘဲနဲ့ new ဆိုပြီးတော့မှ auto ပြောင်းသွားတယ်။ကျွန်တော်တို့က Excel နဲ့စာရင်းတွေလုပ်တယ်ကိုလုံးမဲ့စာရင်းတွေထဲမှာအမည် item တွေရေးတဲ့အခါမှာຫນွယ်ဆိုတဲ့စကားလုံးနာပါလို့ကျွန်တော်တို့ကရေးထည့်ခြင်းနဲ့ဆိုရင်အခုဒီမှာကျွန်တော် NWE ຫນွယ်လို့ရေးလိုက်တယ်။ enter လေးခောက်လိုက်တာနဲ့သူက auto new ဆိုပြီးတော့ပြောင်းသွားတယ်။အဲ့တော့ဒါအောင်မှကျွန်တော်တို့ကຫນွယ်လို့ရေးຫນွယ်လို့ပဲပေါ်ခြင်းနဲ့ဆိုရင် setting လေးပြန်ပြီးတော့မှပြောင်းပေးဖို့လိုပါတယ်။အဲ့ဒီ setting လေးကိုပြောင်းဖို့ရာအတွက်ဆိုရင်လည်း file နဲ့နေပြီးတော့မှ option ဆိုတဲ့ထဲကိုဝင်မယ်ဒီတစ်ခါတော့ကျွန်တော်တို့က proofing ဆိုတဲ့ထဲကိုဝင်ပေးရပါမယ် proofing နဲ့ကိုရောက်သွားပြီဆိုတာနဲ့ auto correct option ဆိုတဲ့ထဲကိုဝင်ပေးမယ် auto correct option ဆိုတဲ့ဒီပေါက်လေးကြာလာပြီဆိုရင်တော့ဒီထဲမှာကျွန်တော်တို့က replace as you type ဆိုတဲ့နေရာလေးမှာအမှန်ချင်လေးဝင်နေပါလိမ့်မယ်ဒါ
ဒါကိုကျွန်တော်တို့ကဖြုတ်ပေးခဲ့ရမယ်။ဘာကြောင့်ဖြုတ်ပေးခဲ့ရလဲဆိုရင်တော့ကျွန်တော်တို့ຫນွယ်လို့ရင်ຫນွယ်လို့ပဲပေါ်ချင်တာဖြစ်တဲ့အတွက်ဒီရဲ့ replater su type ဆိုတဲ့နေရာလေးကိုအမှန်ချင်းလေးဖြုတ်ပေးခဲ့ရတာဖြစ်ပါတယ်။ပြီးရင်တော့ okay နှိပ်မယ် okay နှိပ်မယ်။ဒါဆိုရင်ကျွန်တော်တို့ပြန်ပြီးတော့ရေးကြည့်လိုက်မယ်။ NWE ຫນွယ် enter လေးခောက်မယ်။ကျွန်တော်တို့ရေးလို့ရသွားပြီဖြစ်ပါတယ်။နှယူလို့ရေးလဲနှယူလို့ပေါ်မယ်။ NWE ຫນွယ်လို့ရေးလဲຫນွယ်လို့ပေါ်မှာဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့အရန်အသုံးဝင်တဲ့နံပါတ်5 setting လေးတစ်ခုဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီသင်ခန်းစာလေးမှာတော့ Excel ထဲမှာအရန်အသုံးဝင်တဲ့ဒီရဲ့ setting လေး5ခုအကြောင်းကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးလိုက်တာဖြစ်ပါတယ်။ဒီရဲ့သင်ခန်းစာလေးကအားလုံးအတွက်လည်းအရန်အကျိုးရှိလောက်မယ်လို့ထင်ပါတယ်။ဒါလေးတွေကိုကျွန်တော်တို့ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါ။အကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်။ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိရဆိုရင်လည်းကျွန်တော်တို့ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်။အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်ဒီရဲ့ setting လေး5ခုကိုယ်တိုင်ဖြည့်ရှင်းတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ